ကြောင်ချခဲ့ကျွန်တော်အကြီးကျယ်သောအိမ်မက်တွေရဲ့စိတ်လေးပြကွာတဲ့ပြန်လဲရှာတွေ့ခဲ့တယ်မမကြီးရဲ့တဲ့ဝေဒနာနဲ့ပေးလွယ်ဆုံးလွယ်သောအပြုံးတွေရဲ့ပြန်ရဖို့လိုက်ရှာမျက်နှာဖုံးလိုက်နေကြတယ်အရာလုံးနဲ့ဝေသထဝေလာတဲ့ချစ်ချင်းတရားတို့ရဲ့တမ်းများမှနေလေကဘာကြီးတွန်းနေနေရောအာနာရဲ့တင်လေးငါခန္ဓာအတွက်ပူလီလန်ရတယ်ပင်မရင်ရှင်နိုင်နဲ့ငါလည်းတနေ့တော့ပြောက်ွယ်မယ်ငါမရှိတော့လေဘယ်သူမှဖြစ်မှာ